อาตนาดอนเนตนะท้องอาญาชาวเสนเนี่ยก็ได้เกิดท้องต้องอย่างเสียเสียพี่เนี่ยปัจจุบันคนนี้นะท้องสกุลนี้สนวารีละเสนเนี่ยอันนี้ได้ในตาจีมารยาบิวยังกินยาไตจีกันดาอูจาวได้ธรรมะมันได้จาวไปมันโอเดินเสียงจิมบาบิโลอดี ธรรมะมันได้ใจเจ้าชีวิตชาชิมิวนาตาปลุโรมิงลาอาการนั้นสลายไปจิมบาอดีธรรมะบูชาธรรมะตัวเองขนาดไหนเมื่อยามิวอามันเนี่ยมิวติยันนี่เจ้าอันลูกได้กับอุทิมิเจ้าอันลูกได้กับมาถอมยิ้มยิ้มมองตาบ่งดอกดอกเลยมองเย่เย่เลยตมีมากเก๋เก๋ จังไข่สตูมีดาสุรุอีอามดาดานาธรรมดาดาพิเศษเพียงหัวใจอัตโนมัติมีอันใดมาเดียสกามยาอภัยเดียต้องเสด็จเดียดีตนาโดเสียนาพิเศษตัวยาวสิโรมุตวาจาเลยยาบุรายเดียทวีตาวกะเสียนาปกุฎุปกุมยัติฮะ มิมิรบัวอดุยจงูอามาเดียสกาวนี่เนี่ยยันลีเปียวจากเกจาราพิลูตัวเย่มาเดียสกาวนายมัตตาเชนอาพิเศษมิมิรบัวมาธรรมะนั้นยังไม่ได้สั่งเทียวในเนี่ยดีเนี่ยนิวยาสิจามาพิเศษเพราะว่าตัวเนี่ยธรรมะมีงูชุบมีนทัดเด ปกุรุปกุมยันดีมีดูมีปงตัวบัวเทียนเจ้ามีรู้นอกจากนี้เป็นชนะที่ยังต้อนใจเลยสุราแต่งานจะอาบเช่นไม่ยุ่งจับบัวลูไรลูไรฮะสร้างเรื่องทุชนลาดูมหัวบ้าอู้เจ้าจะอัตโชเชียนยังทุชนยาลาพิบาร์ดีอามาเดียเด็กเขาสุรีดีฮันดาลาวปกุตุมยาฮาเลเว ยานาพิเศษไม่บัวเดมเลยลงโจซายอะไรสุราตุยเอมาดียาสังการีวุนนัทเอาอะไรเข้ามามาด้านนายุจิบีจับมาว่าพิบะปัจจุบันพิบีเมื่อวันเย่ตาดนามาเย็นเอกาตราดีอาพิเศษบีกุดูกามุบิโลคุยยานเลยสุราทีบัวก็สามปัตมารอมพิเศษไหมบุเสพยาดี เสตุรกาวนี่ธรรมะสมาริกุยากเกลโลดาพระคุณหลวงเจ้านี่ได้สอนลูกดันเนี่ยสุรคุตุกามุลงในน้ำเสด็จเดี๋ยวเวลาวิทยานาเรศสุราเลยเวตามาพระคุณในน้ำในน้ำเขาบ่าวเนาะได้บัวหลวงกุตุกามุลงเขเรพระคุณรีลุชงชียาลาเสบาร์บ้าเจ้าน้องสุยดีมีโอกาสได้สั่งลังอุปภัยเรศเข้ามาดูปุริมาพุทธิตุ กระดาษที่การอสเวสักลงนี่มาด้าเสียเสพยาเสนีเล็ดเพียดเข่งกรมยันด้วยสมานเนี่ยกระดาษที่การอสอธิการอสุเรทุชาเรกุตุกามุริลุเคเรลุสุราเปียวทาร์เป็นกามุลุโรเปียวรามหูตัวทุชาเรกุตุกามุสุดีมาแต่ละกามุเลลุเคมาเว ตีละกองหูเลยลูกเขาไปบ่าวนากองหูเลยลูกเขาอาจารย์จะเปลี่ยนอะไรเลยสิที่กองหูเรียกองหูชนะกูปีไหนเนี่ยกูจะกองหูมันจะมีอะไรลูกเขาเลยอากูเลยดีกันดีที่ธรรมะมันในเจ้าในจิตสั่งลูกดันทารีเจ้าหน้าก็เจ้ามาที่สั่งเลยอากูเลยเจ้าในจิตสั่งลูกดันทารีแต่ปัจจุบันอาจารย์เขามาไม่เข้าบ่าวว่าหรือมา กูต้องกำมือเรียนลูกเขยเรียนลูกเขยลูกที่ลูกเล่าไหนนะเว็บเสร็จมาลูกเขยวุ้นสรุปสิลูกไหนเนี่ยนี่ท่าสิมาไม่เข้าหูบ่เนาะแต่เจ้าวุ้นกูยินเนี่ยมาพิบอลาเรตราสว่าอันเนี่ยกงจะมีอะไรสาวุเรียวสารลูกเรียนไหนเนี่ยทุกชาติเรียกกำมือลูกสวยเทมีดานากำมือเรียมาพิศิลีว่ากูลูเรตานากำมือสวัสดิ์งานเจ้าสิ ตาดนาเราเนี่ยปัจจัยเดียกข้ามาดิลุลุยาลุชาเลยบ่
Tadana matungare eche maro. Sadaya, dosia, lujara. No, ti, luda muga, povido, yava. Sao be ludesura, ningem yada, pshete. Owasa, lujen lume. Sadaya, dosia, lujen lume, sewa, lujen lume. Sao on the cool, luda yare, so, konjase, lom yare. Tajamu, yes of yaga. ပစ္စည်းလေးပါအလှူထဲမှာအကြောင်းအလှူဟာအမြတ်ဆုံးလို့ဝိဟာရတဏ္ဍံသံဃာတအက္ခံဗုဒ္ဓေနဝန္တိတံသံဃာဆိုရင်မြတ်စွာဘုရားရဲ့တပည့်တော်ကအဖွဲ့အစည်းတွေတရင်တော့နေထိုင်မှုသာသနာပြုဖို့ဆိုပြီးတော့ဆောက်ဦးလှူတာဟာမြတ်စွာဘုရားတွေအကောင်းဆုံးလို့သင်္ကန်းလှူတာကိုအကောင်းဆုံးလို့မဟုတ်ဆဲလှူတာလည်းအကောင်းဆုံးလို့မဟုတ်ဆွမ်းလှူတာလည်းအကောင်းဆုံးလို့မဟုတ်ခေါ်ရတော့ကြောင်းအလှူကြရင်တော့ရသော်ပြားဒီလိုခေါ်လို့ရှိကြเนาะဘာကြောင့်လို့လို့အကြောင်းရှာကြည့်မယ်ဆိုရင်ကြောင်းဆောင်ဦးကနှစ်ပေါင်းများစွာအကျိုးပြုတယ်ပေါ့သာသနာတော်ကိုအကျိုးပြုတယ်ဆိုတဲ့နေရာမှာသင်္ကန်းကတဦးတယောက်ထဲသာအကျိုးပြုမှာသင်္ကန်းတစ်စုံလှူလိုက်ရင်သင်္ကန်းဝတ်တဲ့ပုဂ္ဂိုလ်တဦးတယောက်ဒါလည်းပဲအချိန်အခါအလွန်ကြာတာမဟုတ်ဘူးသင်္ကန်းတစ်စုံဟာဟောင်းနှမ်းသွားသည့်အထိဝတ်ရုပ်လိုက်မယ်ဆိုလို့ရှိရင်လပဲထားပါတော့လပိုင်းထိအောင်ပဲသင်္ကန်းတစ်စုံဟာဝတ်လို့ပြီးသွားမှာဖြစ်ဆွမ်းလှူတာကြတော့လည်းပဲဆွမ်းတစ်ခါလှူလိုက်တယ်ဆိုရင်မြမစကကုံတိုင်းသမင်းအသက်9ရက်ဆိုတာအသက်မရှိအောင်ဆွမ်းရဲ့ဒီအတိုင်းတာတစ်ခုကလူအသက်ကိုထိန်းနိုင်တာခုနှစ်ရက်တည်းမပူဘူးလို့ဆိုလိုတယ်နော်အဲ့ဒီလိုလက်ခံရရှိတဲ့ပုဂ္ဂိုလ်ကိုအထောက်ပံ့အကူအညီပေးနိုင်တာပစ္စည်းလို့ခေါ်တာအဲ့ဒီကိုလှူလိုက်တဲ့ပစ္စည်းကသင်္ကန်းကလည်းပဲအခိုက်အတန့်ပဲအထောက်အကူပြုတယ်ဘာအတွက်အထောက်အကူပြုလဲအဝတ်ဝတ်ထားတဲ့အခါမှာဟိုဟိရိကောပိနပဋိစ္ဆာရဏထံဆိုလူဘဝမှာယဉ်ကျေးမှုရအချက်လုံးနဲ့အကျိုးနဲ့ပူရင်ပူကိုကာကွယ်ဖို့အေးရင်အေးရာကိုကာကွယ်ဖို့ချင်းကဲ့ရင်မကဲ့အောင်ကာကွယ်ဖို့ဆိုတဲ့အကျိုးတွေရတယ်ပေါ့နော်ဆွမ်းလူတဲ့အခါမှာလည်းပဲခန္ဓာကိုယ်တည်ထမ်းပြီးတော့သာသနာကိစ္စအတွက်ဆောင်ရနိုင်တယ်ဆိုတဲ့အကျိုးချစ်စုဆွမ်းကပေးတယ်ဆေးကြတော့ယောဂရဏပြောက်ကဲမှုဆိုတာဆေးဆိုတာကတော့အမြဲတမ်းလိုအပ်တဲ့အရာမဟုတ်ဘူးပေါ့မကြမ်းမမှဖြစ်ပြီးဆိုရင်ဆေးလိုအပ်တယ်ကြမ်းမာနေပြီဆိုရင်ဆေးကလိုအပ်တာမဟုတ်တော့အခိုက်အတန့်အသက်ရှင်ဖို့အတွက်ထောက်ကူပြုကျောင်းကြတော့ဒါမျိုးမဟုတ်ဘူးကျောင်းဟာသင်္ကန်းကအထောက်ကူပြုသလိုဆွမ်းကအထောက်ကူပြုသလိုဆေးကအထောက်ကူပြုတယ်ပြုသလိုအားလုံးအရာခသိန်းကအထောက်ကူပြုသလိုကျောင်းတစ်ခုတည်းကအသုံးပြုတဲ့ပုဂ္ဂိုလ်ကိုအထောက်ကူတွေပြုတယ်။ဒါကြောင့်မြတ်စွာဘုရားကသောစာသဗ္ဗတရောဟောတိယောဒရာတိဥပတေဟံအစာအုပ်လှူတဲ့ပုဂ္ဂိုလ်ကအားလုံးကိုလှူရရောက်တယ်ဆို။အားလုံးဆိုတာခွန်အားအလှကိုလည်းလှူရရောက်တယ်။မျက်စိအလှကိုလည်းလှူရရောက်တယ်။ချမ်းသာဒုက္ခအလှကိုလည်းလှူရရောက်တယ်ဒီလိုဆိုလိုတာပေါ့နော်အစင်အလူကိုလည်းလူရရောက်တယ်လို့အဲ့တော့အဲ့ဒီရှုတော့ငါကြည့်မယ်ဆိုရင်လည်းကျောင်းအလူကထူးကဲတယ်လို့ပြောအောင်နောက်တစ်ဖက်ကကြည့်မယ်ဆိုရင်တခါကျောင်းလူထားလို့ရှိရင်ဒီကျောင်းပေါ်မှာအနှစ်90လည်းဟုတ်တယ်အနှစ်100လည်းဟုတ်တယ်ဒီကျောင်းပေါ်မှာတရားဟောမယ်စာချမယ်တရားဓမ္မကျိုးစားအထုတ်မယ်သာသနာအလုပ်တွေကိုလုပ်တယ်အော်ဒီကျောင်းပေါ်မှာဗုဒ္ဓရဲ့ရှင်ဝါတော်ကြီးပင့်တင်ပူဇော်ထားတော့ဘုရားသခင်သုံးနဲ့ကျောင်းလည်းဖြစ်တယ်။တန်ခါးရီသခင်သုံးပြီဆိုရင်လည်းတန်ခါးရီရင်ထဲမှာရှိတဲ့တရားဓမ္မကိုပူဇော်ရလည်းရောက်တယ်။အဲ့တော့တန်ခါးကြွလာတာနဲ့တူတူပဲတန်ခါးကြွလာလို့ရှင်တရားကြွလာပြီသားဖြစ်တယ်။တရားကြွလာလို့ရှင်ဘုရားလည်းကြွပြီသားဖြစ်တယ်။ယရဏသုံးပါးကိုပူဇော်တဲ့ကုသိုလ်ကောင်းမှုဖြစ်လို့ဝိဟာရဒါနသံဃာတအေကံဗုဒ္ဓေနဝန္တိတဒါအထိကာရလို့ခေါ်တယ်ထူခြားတဲ့ကုသိုလ်ကောင်းမှုတစ်ခုလို့ပဲမှတ်ရမှာဖြစ်တယ်ပေါ့နော်အေးဒါကြောင့်
ောင်းလူတွေမြောင်များစွာအကျိုးတရားတွေကိုခေါ်ကြတာရှင်းတော့လည်းပဲအဓိကအကျောင်းကအကျိုးပြုတာဘာလဲလို့အဓိကအချက်နှစ်ခုမှတ်မယ်ဆိုရင်အကျောင်းကအကျောင်းနဲ့နေတဲ့ပုဂ္ဂိုလ်ကိုလုံခြုံစေတယ်အကာအဝတ်ပေးတယ်ဒါကတစ်ခုအကျောင်းနဲ့နေပြီးတော့တရားဓမ္မကျင့်ကြံကြိုးကအထောက်လို့ရှိရင်လွင်မြေမှာနေပြီးတရားထုတ်တာလည်းမတူဘူးဟောချမ်းသာတယ်နေလို့ထိုင်လို့ချမ်းသာတယ်အဲ့ဒါလို့လေနဲ့ထင်စာဒုက္ခထင်စာသာသနာ့အလုပ်ကိုလုပ်တဲ့ပုဂ္ဂိုလ်တွေမှာအကာအကွယ်တစ်ခုရရုံမြမကလုပ်တဲ့အခါမှာစိတ်ချမ်းသာကိုချမ်းသာတဲ့လောကံဆောင်ရွက်နိုင်တယ်အခုဒီဆောင်ဦးထဲမှာဝင်ရောက်ပြီးတရားနာကြတဲ့ပုဂ္ဂိုလ်တွေဟာအချမ်းအေးချမ်းအေးတဲ့ဓာတ်ကိုမခံကြရဘူးပေါ့နော်နှွေးနှွေးထွေးထွေးတရားနာကိုရတဲ့ဆိုတာကြောင်းကပေးတဲ့အကျိုးကျေးဇူးတွေပဲဒါဒီเจ้าကဒီအကျိုးပြုလိုက်တာပဲဖြစ်တယ်။ရာဇီဂုရုအေးတဲ့တန်ကိုเจ้าကအကာအဝယ်ပေးတာ။အဲ့ဒီเจ้าကအကျိုးပြုတဲ့ကိုလှူလိုက်တဲ့เจ้าကအကျိုးပြုတဲ့အကျိုးပြုလို့ရရှိသွားတဲ့ချမ်းသာဒုက္ခမျိုးကိုเจ้าအလှူเจ้าတကเจ้าမတွေရတယ်လို့ဒီလိုဆိုတယ်နော်။ကုသိုလ်ပဲဖြစ်ဖြစ်အကုသိုလ်ပဲဖြစ်ဖြစ်ကိုယ်ကိုအကြောင်းပြုပြီးတော့ဒုတိယဟာဒုက္ခဒုက္ခကိုရသွားတယ်အဲ့ဒီဒုက္ခဒုက္ခမျိုးကိုယ်တဏ္ဍာမှာပြန်ရတယ်ဒါကကံကြမ္မာရဲ့သဘောပေါက်ဟောကိုလို့တဲ့အတိုင်းပြန်ရတယ်လို့ခေါ်တယ်ဒီအကျိုးကျေးဇူးတွေဟာတောင်းသည့်ဖြစ်စီမတောင်းသည့်ဖြစ်စီရနိုင်တဲ့အကျိုးကျေးဇူးလို့ခေါ်တယ်ဖြစ်ရရဘောမှာဘေးရအရေလုံးကျုံနေနေလို့ထိုင်လို့ချမ်းသာတယ်အဲ့ဒါကိုအဓိကရတို့ဗုဒ္ဓမြတ်စွာသာသနာတော်နဲ့ကြုံတွေ့တဲ့အခါမှာကြောင်းအလှူတဲ့ကောင်းတဲ့တရဏဂုံသီလဆောက်တည်ကြတာလည်းပါတယ်မေတ္တာဘာဝနာပွားများထုတ်မယ်ဆိုရင်လည်းကြောင်းအလှူတဲ့ကောင်းတဲ့ကုသိုလ်တွေကုသိုလ်မှုတွေကတစ်ခုနဲ့တစ်ခုထူးကဲမွန်မြတ်သွားတယ်နောက်ဆုံးအကောင်းဆုံးကုသိုလ်ကိုရွေးကြပါလို့နိဗ္ဗာန်ရောက်ဖို့အတွက်အကောင်းဆုံးကုသိုလ်ကဘာကုသိုလ်လဲလို့မေးရင်ဝိပဿနာတရားအထုတ်တဲ့ကုသိုလ်ကတော့အကောင်းဆုံးလို့ပြောဝေလာမသုတ်ဓမ္မမြတ်စွာဘုရားကအဲ့ဒါလို့ဟောထားတာတစ်ခုပြီးတစ်ခုအေအမိတ္တဒါနလို့ဆိုရတဲ့အကြောင်းလို့ဒီမျိုးကောင်းသားဟာပုရိမဗုဒ္ဓေသူကတာအဓိကရောရှေးဘုရားရဲ့လက်ထက်မှာသူကကုသိုလ်ကောင်းဖို့လုပ်ခဲ့တယ်လုပ်ခဲ့သည့်အတွက်ကြောင့်နောက်ဆုံးဂေါတမမြတ်စွာဘုရားပွင့်တဲ့အခါမှာတာဝတိမြို့မှာလူလာဖြစ်တယ်ပေါ့တာဝတိမြို့လူလာဖြစ်တဲ့အခါအဲ့ဒီမှာကောတိယအနွယ်ဖြစ်တဲ့ပုံနာရဲ့သားလာဖြစ်တယ်သူ့ရဲ့မဲတော်အမိနဲ့ဆွဲပြီးသူ့ကိုကာတိယနာလို့ခေါ်တယ်နော်ကာတိယနာကန္တိယနာကိုချုံလိုက်တဲ့အခါကျတော့ကိစ္ဆာယနာလို့ခေါ်တာပေါ့နော်ကာတိယနာကိစ္ဆာယနာအဲ့ဒီအမည်နာမနဲ့ထင်ရှားတဲ့ပုဂ္ဂိုလ်တူကကောရမမြတ်စွာဘုရားလက်ထက်မှာပေါ်ပေါက်ခဲ့တယ်။ဘာကြောင့်ကောရမမြတ်စွာဘုရားနဲ့ဆုံစည်းဖို့သူဟာရောက်ရှိလာရတလဲလို့ဆိုလို့ရှိရင်ရှိဗျာရိလက်ထက်မှာအဓိကနာဆိုရကုသိုလ်ကောင်းမှုလုပ်ခဲ့လို့ဒါဖြစ်တယ်ပေါ့။တမန်အကြောင်းနဲ့စုံစည်းခဲ့တယ်နော်။စုံစည်းဖို့ရအလွန်ခက်။ကုသိုလ်ကောင်းမှုမရှိရင်လည်းဒီလိုအခွင့်ကောင်းဆိုတာလူတိုင်းရတာမှမဟုတ်ဘူး။တရားတိုင်းဒီအခွင့်ကောင်းမရဘူးလေ။လူဘဝရတာအခွင့်ကောင်းတစ်ခု။လူဘဝရပြီးတဲ့အခါမှာဒီရစီနန္ဒလေယာကာယဆိုတဲ့အင်္ဂါရတ္တိနဲ့ပြည့်စုံမှုကလည်းအခွင့်ကောင်းတစ်ခုပဲအဲ့ဒီအခွင့်ကောင်းအပြင်မှာကိုနေတဲ့နေရာဒေသဟာမြတ်စွာဘုရားရဲ့တရားတော်တွေကိုနိုင်ယူခွင့်ရနိုင်တဲ့နေရာဖြစ်လို့ပฏิရူပဒေသဆိုတဲ့ကိုယ့်အတွက်တရားနာဖို့ဘုရားရဲ့ဆုံးမတွေရဖို့တန်ဃာတော်ရှင်မြတ်ဒီစီကတရားရဖို့
အခွင့်အလမ်းကြီးပွင့်နေတဲ့နေရာဆိုတာလေပတိရူပဒေတာရဟန္တာကမရှိဘဲနဲ့ဟိုတောတောင်စွန့်ဘုတ်ဝေးလံတိခေါင်းတဲ့အရက်မှာဖျားသံတရားသံမကြရရင်လူဖြစ်တော်တဲ့လူဖြစ်ကျိုးနဲ့မှမဟုတ်ဘူးလေဒီအခွင့်အရေးတွေရမှာမဟုတ်ဒီတည်းမဲ့ကိုလူဖြစ်နေတဲ့အချိန်ဖျားပွင့်နေတာလဲအခွင့်ကောင်းတစ်ခုပဲဖျားပွင့်နေုံနဲ့အခွင့်ကောင်းပြေဝရနိုင်တာတော့မဟုတ်ဘူးကိုယ်ရင်ထဲကသရတရားဖြစ်လာတာလေအခွင့်ကောင်းပဲလို့ဆိုလို့ကုသိုလ်ကောင်းမှုလုပ်ဖို့ဒီအကြောင်းပေါင်းနေစုံညီမှသာလေလူတွေဟာကောင်းမှုကုသိုလ်ဆိုတာလုပ်ဖြစ်တာနို့ဆိုရင်တခုတည်းနဲ့လုပ်ဖြစ်တာမဟုတ်အခုဒီမဲ့ကြည့်ပဲမရယာမျိုးကိုကြည့်ဘုရားဘာသာထွန်းထားတဲ့နိုင်ငံမှာရှမ်းသံဃာတွေသတင်းသုံးကြတဲ့မရယာမျိုးမှလူဖြစ်ကြတယ်တန်ဃာတွေကိုဖူးတွေးရတယ်၆နိုင်တွေရှိတယ်ဒါကုအတွက်ခွင့်ကောင်းတစ်ခုပဲเนาะအခါကောင်းခွင့်ကောင်းပဲမိမိကိုယ်တိုင်ကလည်းယင်ထဲကသရတရားဖြစ်နေတယ်ဒါလည်းခွင့်ကောင်းတစ်ခုပဲအဲ့ဒီခွင့်ကောင်းမှာကိုယ်ကိုယ်တိုင်ပါဝင်အသုံးချလို့ကုသိုလ်ကောင်းမှုတစ်ခုလုပ်လိုက်ပြီဆိုတဲ့အခါကျရင်เนาะကိုယ်အတွက်အကျိုးမြတ်တွေဟာတန်ဖိုးတွေဟာတက်လာတယ်လူဖြစ်ရတဲ့တန်ဖိုးတွေကိုယ်မှရလိုက်တယ်လို့ဒီလိုပြည့်ပြည့်ဝဝတန်ဖိုးတစ်ခုကိုရသွားတာလို့သူဆိုလို့တယ်ပေါ့နော်အဲ့ဒီကတိယာနာဆိုတဲ့မြို့ကောင်းသားဟာသူကဒီတမန်တူတရားအနေနဲ့မွေးဖွားလာတာမှန်တယ်ကုသကမှုရှိခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်သို့တော်သူကိုးကွယ်တဲ့သူနဲ့ယဉ်နှီးတဲ့ခင်မင်းရင်းနေတဲ့ယဟန်တော်ယဟန်တော်တစ်ပါးရှိတယ်အဲ့ဒီယဟန်တော်တစ်ပါးကသမင်ညကာနိလို့ခေါ်တယ်အဲ့ဒီသမင်ညကာနိဆိုတဲ့ယဟန်ဟာသူ့ဘဝတော့ကလည်းရင်းနေတာဖြစ်လို့ယဟန်ဘဝရောက်တော့လည်းရင်းနေတယ်အဲ့ဒီမထေမြတ်ကိုအကြောင်းပြုပြီးတော့ဒီလူဆိုတာဟာဒီဝါဒနာစရိုက်လေးပါတာရှိတယ်အနေနီးတာလည်းပါတာရှိတယ်เนาะဝါသနာစရိုက်ကတော့ပို့ပြီးတော့အတွင်းကြတာပေါ့လေအနေနီးတယ်ဆိုတာဘာဗမာစကားမှာရှိတယ်မဟုတ်လားတင်္ဂနာနီးတင်္ဂမုတ်ဆုံးနာနီးမုတ်ဆုံးပေါ့ကျောင်းတကနာနီးကျောင်းတကဖြစ်တယ်ပေါ့ဒီလိုဆိုလို့ဘုရားကကျောင်းတကနဲ့နီးဘုရားကကျောင်းတကဖြစ်အစိုးပဲကြည့်ရင်တော့တင်္ဂနာနီးတင်္ဂမုတ်ဆုံးနာနီးမုတ်ဆုံးသူတော်ကောင်းနာနီးရင်သူတော်ကောင်းဖြစ်တယ်ပေါ့အဲ့တော့ तू ကသူတဲ့ခင်မင်းရင်းနေတဲ့ပုဂ္ဂိုလ်ကယဟန်ဖြစ်နေတဲ့တာမင်းညနဂာနိဆိုတဲ့ယဟန်တော်တစ်ပါးဖြစ်တော့အဲ့ဒီယဟန်တော်နဲ့ပကြကနာဆုံတွေ့ရတဲ့အခါလူဆိုတာခဏခဏကြုံရင်ဘဝတစ်ခုမှာအားကျမှုဆိုတာရှိတယ်လေနော်ကိုယ်နဲ့ဆုံတွေ့တဲ့ပုဂ္ဂိုလ်တို့အားကျတယ်ဆိုတာရှိခင်မင်းရင်းနေတဲ့ပုဂ္ဂိုလ်ကအားကျလာဒါကြောင့်မို့လို့သူလည်းပဲသာသနာ့ဘောင်ဝင်ပြီးတော့ယဟန်ပြုတ်လိုက်တယ်ယဟန်ပြုတ်တယ်ယဟန်ဝတ်တယ်ဆိုတဲ့အခါမှာဘာလောက်တာလဲယဟန်ဖြစ်တာတမနာဓမ္မလို့ခေါ်တယ်ယဟန်နေစဉ်းသုံးရတာဘာတွေလဲလို့ဆိုရင်သီလကိုထိန်းသိမ်းရမယ်တမာတိစဉ်းစဉ်ကိုကျင့်ရမယ်ဝိပဿနာပညာစဉ်းစဉ်ကိုကျင့်ရမယ်လို့သီလအဓိသီလသိက္ခာအဓိစိတ်တသိက္ခာအဓိပညာသိက္ခာလို့သိက္ခာသုံးရအကျင့်မြတ်ကိုဖြည့်ချင်ခြင်းဟာယဟန်တော်ရဲ့အလုပ်လို့သူတို့ဆိုတယ်အဲ့ဖြည့်ချင်တဲ့ထဲမှာသာသနာတော်တည်တံ့မြတ်မာရေးအတွက်မြတ်စွာဘုရားဟောကြားတဲ့တရားဓမ္မတွေကိုသင်ယူခြင်းဟာပရိပတ်ပရိယတ္တိတာဝန်ရှင်သုံးခြင်းကသိက္ခာသုံးရအကျင့်မြတ်ကိုရှင်ခြင်းဟာပရိပတ်တ္တိတာဝန်လို့ဒီလိုတာဝန်နှစ်ခုရှိတယ်အဓိကကတော့ရသဗျာဟောတဲ့တရားဓမ္မတွေကိုရှင်းသုံးခြင်းကတော့အဓိကကြတယ်ပေါ့နော်အဲ့ဒါလို့သာသနာတော်ဝန်နှစ်ရပ်ကိုသူကထမ်းဆောင်ရတဲ့အနေအထားမျိုးကိုရောက်လာအဲ့ဒီထဲမှာယဟန်တော်တွေထိမ့်သိမ့်ရမယ်သီလကိုထိမ့်သိမ့်တယ်တမာတိရှင်းတယ်ကိုရှင်းတယ်အဓိစိတ်တာသိက္ခာပညာရရှိအောင်ကြိုးစားတယ်အဓိပညာသိက္ခာဝိပဿနာတရားထုတ်အဲ့လိုအားထုတ်တဲ့အခါမှာကောင်းတာလုပ်ပြီဆိုရင်အဖြစ်လုပ်ငန်းရှိတတ်တယ်ပေါ့နော်
lưu đi mà cáo nà lâu thà này cáo nà lâu thà bề hà cả lưỡi cú bị bề hà cả khay nhân là lên nó xoay úp mà để sen na chi chỉ chỉ tận để biết tâm như mà chỉ sống sen à ra này chỉ san tây à ra bề hà lưỡi bị bề hà khay này xoay chỉ sống sen à ra lưỡi này đi để để xem mà các bạn này đi đại này là đưa đi vào cơ mà vậy à sống đó là cái lưu về mà con này lưu cả đó đưa đi chỉ sống này chỉ sống với các công phu bị miêu đó là xem bên này đây đang sáu cái này vào đó mà nó chỉ sáng cha đó mới học u chỉ sáng cha đó đâu đâu có vào đó ở đây mấy cái anh ấy ở đây mới chọn chỉ nó ở đây mới chỉ thì na bây giờ miêu này là mà u đề yoga rồi bà rồi sa cháu già này mình thì thế u đề ngã lùi đi lấy ba chân ba mà bỏ nó bây giờ này ní đó, ấy thì u đề quê rồi là anh long cô, anh quê cậu nhà bị anh đón em mà cho nào, anh đón em mà cho nào, lấy anh lấy bên đại phu rồi cái ấy thì dễ sang của san đế phu rồi, tận đi cũng đi ba đoạn, lấy của chú này xem bị ở cái ba anh đi bị đó nó chú à cô bảo mà cô một đẹp bị rồi liều chỗ nó sợ bị toa xa anh ấy nói vậy là gì đi liều đại phu sẽ nó dùng bị rồi thay sản toa ra tuy à lo lâu cũng bây giờ lưu điều cả bỏ đẹp bị rồi chỗ nó sợ bị lăn sau bị sợ bị toa ở đây luôn dễ sao mà liều lo bị liền nét đây à đó luôn lông của khen này cáo này lâu rồi ở đây đó ai cao nè lục lục ra đây cả, anh long khai yên à cháu mồ lục, xây mới xây được núi đi à, đã khai đi anh cháu lục xí, lấy u mà la cao na so với đồ thoát áp sẽ được lục xí, nghe nó anh cháu vui đấy, đã khai chi tiêu, cho cho vừa tại so xí đấy, nó, u đen quỳ đâu anh lấy anh lên được, ta xem mà la u, bên bên ba má này có một đứa xoay, cho anh na giáo bị so rồi mà lấy lấy hết được siêu vui tại đã phiêu phiêu đại đàn này vượt thòng bi rồi rồi, ai chả lìa đã phiêu phiêu biến là đấy khá chưa đó, chùa na này giàu mà lìa đại à mà là số chùa cho bi vượt đại to rồi đó, chùa mà xin đi cũng cái khu mà là trên này đại trên này lìa đại ông hà số bi hồ lìa ngay chùa nào cho bi rồi đó tu sen, lìa u say số ra đấy hay luôn chưa, lìa u lấy say số ra đào phải nó, khu mà là số, đi na mà u đình quê đồ bà đồ sợ quê khóc lôm nhá đẹp nhiệt san đẹp phôi à nó đâu khai giao đến nhà thì bỏ mùi đồ u đình nữa sợ ê ấy thì mà biểu ra gì thế đấy mùi đồ u đình nữa xe lông ăn gì đấy bỏ quê để cao đến này xe xa là khai nó nữa ê nó đeo cái nhì đấy đấy đeo cái biểu đó ha xe lúc mùi khó ra qua đồ yên lấy khó mà bỏ được biểu này cho anh em ấy của xí lúc mà mùi lúc khổ số mà đó mẹ tôi yên lấy khổ mà bỏ ai đi cái bông này để ghép xích hết à nó ghép xích hết à ở đây luôn xí xem mà lên nét sang đây à tao nói con nét lâu của lâu phù sa đó đó của chú sa ở chỗ à đây luôn chú biết rồi ta cho mua nhà đây à ở chỗ bì xuyên biết đâu nào đây à à cứ lấy cái đi à na số này miêu con ta giàn đi áo áo thun, giàn đi áo thun bì xuyên, ta không mua được không là, mà bây giờ xây đi quên là ra lấy chết đấy, đó, hầu như đồ này mà áo này khá giá ngã lâu ra không bao bám là, ta này ra lấy quên là đấy, lúc qua này ra có mà đi lấy xây lấy quên là ra đấy, mà áo miền này khá giá xây ra trả là lấy chết đấy, đi thế mà, đi áo áo thun bì số đó xin nú nú nè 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 quên là đã thả rồi anh ngày chiều mới biết đấy họ nó để anh thấy anh ngày bị để anh này là ngày để đi ta nhà quay chi nhận ta mà la rồi ta cũng tầm mà đu đi mà quay câu này ta nhà lâu chi để ta phát cháu ở đây lúc xe ta lên xe xa mê ta để anh này đuôi mà ít chân là đâu ít chân toà ở đó cú cá đi à na số đấy, miêu con ta ha, giá nào mà phe khen à, lâu dùng cái nhà đấy số đó, thì thế mà phô giá thả phe đấy, tôi ăn luôn dùng cái nhà đấy, giá nào mà phe khen à,
တရားဓမ္မကြိုးစားအားထုတ်တာအားထုတ်တော့အိတ်ချင်စိတ်တွေကလွန်မှုလာတယ်ဒါမှမဟုတ်ကမ္မထာအားထုတ်ခြင်းနဲ့အိတ်ငိုက်ခြင်းဆိုတာတွဲဖက်ပြီးတော့လာတဲ့သဘောပဲဒါမှမဟုတ်ကဘာပြောနဲ့မြတ်စွာဘုရားရဲ့လက်ဝဲရရှင်မောဂလံမထေရတောင်းပါပဲသောတာပန်ဖြစ်ပြီးမှတရားအားထုတ်တာငိုက်နေလို့မြတ်စွာဘုရားတတိပေးရ တရားထုတ်ရင်ငိုက်တာစိတ်မပူနဲ့သောတာပန်လည်းငိုက်တယ်နော်သောတာပန်လည်းငိုက်တာပဲဌိနမိတ္တာဆိုဝင်လာတယ်ငိုက်ငိုက်နေလို့သာသနာ့ဘုံဝင်နေတဲ့သူကသောတာပန်ဖြစ်ခဲ့တာလေသာသနာ့ဘုံဝင်တဲ့အခါမှာဝိပဿနာတရားကိုဆက်လက်အားထုတ်တာငိုက်တယ်ငိုက်လို့မြတ်စွာဘုရားကြွလာပြီးတော့သူ့ကိုအငိုက်ဖြောင်းနေဆိုဟောတာရှိတယ်နော်အငိုက်ဖြောင်းနေဆိုဟောတာ ပထမဖြောင်းချင်တယ်ဆိုရင်မျက်စိကိုပွင့်ပွင့်ကြီးမျက်လုံးပြူးပြီးတော့အလင်းရောင်ကိုကြည့်ပေးတဲ့အဲ့ဒါဆိုရင်တော့အငိုက်ပြောက်တယ်အလောကတင်ညာလို့ဆိုရင်အလင်းရောင်အမှတ်တင်ညာထားမယ်နောက်တစ်ခါထပြီးတော့လမ်းလျှောက်ကိုယ်ရင်လက်တွေကိုပုတ်တက်ဒီလိုလမ်းလျှောက်လိုက်ရင်လည်းအငိုက်ပြောက်တတ်တယ်ပေါ့ ကိုယ်စိတ်ဝင်စားတဲ့အကြောင်းအရာတစ်ခုဆင်ခြင်သုံးတတ်ရင်လည်းအငိုက်ပြောက်တယ်ပေါ့အဲ့လိုနီးမျိုးစုံနဲ့လုံးလို့မရဘူးဆိုရင်နေရွက်ကိုပူးနေအောင်ဆွဲတဲ့ကိုနေရွက်ကိုပူအောင်ဆွဲတရားနာရင်အဲ့ဒါငိုက်ချင်ရင်ကိုနေရွက်ကိုဆိတ်လိုက်ဆိတ်ပြီးတော့ဆွဲတာအဲ့ဒါဆိုရင်အငိုက်ပြောက်တယ်နော်နောက်ဆုံးကြတော့ဘယ်လိုမှမရဘူးဆိုရင်တော့အိတ်လိုက်တယ်အငိုက်ပြောက်နေရတော့အဲ့ဒါ
ဒီမြန်မာပြည်မှာတော့အဲ့ဒီလိုသင်လားမသင်လားမသိဘူးအမေရိကန်မှာရှင်မောင်းလိုင်စင်သင်တဲ့အခါမှာနော်ကာညာနလို့ဆိုပါစို့တရားလူတွေနားလဲအောင်ဒရိုင်ဘာလိုင်စင်လျှောက်တဲ့အခါမှာသံဆောင်ဝဲတွေဖြည့်ရတယ်ဖြည့်တဲ့အခါမှာမေကွန်တပုတ်ကပါတော့ဆိုလို့ရှိရင်ကာမောင်းရင်လည်းမအိတ်ချင်တယ်အိတ်ငိုက်တယ်အိတ်ငိုက်တယ်ဆိုရင်ဘာလုပ်ရမလဲမေကွန်ကဘာလုပ်ရမလဲဆိုတဲ့အဖြေကိုသုံးမျိုးပေးထားတယ်နော်အိမ်ငိုက်တယ်ဆိုလို့ရှိရင်ကော်ဖီလေးတစ်ခွက်လောက်ဆင်းတောက်ပြီးတော့ဆက်မောင်းဒါအဖြေတစ်ခုအိမ်ငိုက်တယ်ဆိုလို့ရှိရင်မျက်နှာလေးပါလေးသစ်ပြီးဆက်မောင်းတယ်ဒါတစ်ခုနောက်တစ်ခုကတော့အိမ်ငိုက်နေလို့ရှိရင်ဆက်မမောင်းနဲ့အဲ့နာလေးတရေတမောအိတ်လိုက်အောင်အိတ်ပြီးမှဆက်သွားဟောလို့အဖြေသုံးမျိုးရှိတဲ့ထင်မယ်နောက်ဆုံးအဖြေကအဖြေမှန်နော်အိမ်ငိုက်လို့ရှိရင်ကော်ဖီတောက်ပြီးဆက်မမောင်းနဲ့အိတ်ချင်နေတဲ့ပုဂ္ဂိုလ်တယောက်ဟာမျက်နှာလေးသိပြီးဆက်မမောင်းနဲ့တော့ချက်ပြန်အိတ်ချင်ပါပဲအဲ့တော့အကောင်းဆုံးကတော့ဘာလို့ဆိုရင်အိတ်လိုက်အိတ်တဲ့အိတ်ပြီးတရေနှုတ်ပြီးဆိုမှဆက်မောင်းတော့အဲ့ဒီမှာလိုင်စင်လျှောက်တဲ့လူဟာဒီအဖြေ၃မျိုးတည်းကဘယ်ဟာမှန်တယ်လဲဆိုတာရွေးချယ်ရတယ်သူတို့နော်ရွေးချယ်အမှန်ကိုချစ်ပြနိုင်လို့ရှင်ဆောင်းဝဲအောင်တယ်အဲ့ဒါမဟုတ်ဘူးဆိုဒီကော်ဖီတောက်ဆက်မောင်းဆိုကောင်ကြဆောင်းဝဲဟောညနာသိပ်ပြီးဆက်မောင်းဆိုလဲဆောင်းဝဲကြအိပ်ပြီးမှဆက်မောင်းဆိုတဲ့လူကဆောင်းဝဲအောင်တယ်အဲ့ဒါလိုပဲမျက်စောပြရတယ်တရားထုတ်ခြင်းနဲ့ဆိုတအားငိုက်နေတယ်ဆိုအိတ်လိုက်တဲ့ဟုတ်လားအခုကတော့သွားတော့အိတ်ဆရာမလိုပါဘူးယောဂီပုဂ္ဂိုလ်တော်တော်များများထိုင်ရဲ့အိတ်တက်တဲ့အလေးထားရသွားအကျင့်ကောင်းကောင်းရသွားနော်အဲ့ဒီအကျင့်ရတော့အိတ်လို့ရနေချပြန်ရောဘယ်ဟာပဲဖြစ်ဖြစ်နိစ္စနစ်တည်းရှိတယ်ပေါ့အခုကာတိယနာဆိုတဲ့ပုဂ္ဂိုလ်ယဟန်ဟာယဟနာဖြစ်နဲ့ဖြစ်မဲ့ဘဝမှာတောင်မှပဲသူအိတ်ငိုက်အိမ်ငိုက်တယ်သူအိမ်ငိုက်တာတော်တော်ကိုစိုးစိုးဝါးဝါးအိမ်ငိုက်တာအိမ်ငိုက်တဲ့အခါကျတော့ကမ္ဘာတန်းကျောင်းထဲထိုင်ပြီးတော့တရားထိုင်လို့အိမ်ငိုက်တော့အပြင်ထွက်ပြီးတော့ဈဉံလျှောက်တယ်ဈဉံလျှောက်ရင်းကနေအိမ်ငိုက်ပြန်တော့ဈဉံဘဝကနေချော်ကြတာအောက်ကို
เนาะเส้นเนี่ยล้วนหมดนี่เอาช่อจ้าไอ้ช่อจ้าเราตัวบะลောက်เปลี่ยนไล่ตรงซะไอ้จ้าเนี่ยญาติมาไปไอ้นี่ไล่เลยช่อเล้ตัวเนี่ยญาติมาไอ้ละเส้นเนี่ยเส้นเนี่ยสรุปคงลุกตาได้สิตรงอ่ะเนาะลั้นชอบพวกคงนี้สิไอ้เส้นเนี่ยลั้นคงนี้กว่าบะดอดะซะช่อจ้าน่ะง่ายพี่แล้วช่อจ้าแล้วจ้าได้เนี่ยมาไปตัวไอ้นี่ไล่ตรงมาถ่ารอบเลย เออไอ้นี่แหละอาการจ้ะเนาะยัสสัพยาก็ติกาติยานะเตียทุ่ยเองไอ้นี่แหละสรุปยัสสัพยาจั่วละจั่วละพี่แล้วตู้ไอ้ห่าโนดเนี่ยยัสสัพยาตุสีกรรมฐานอยู่พี่เตียทุ่ยเนี่ยปกโกไรปกโกไรสร้างจิเนี่ยอเมยนะเมยนะสร้างจิสร้างจิน่ะบาลุโพลงสวยอกุญญีเปิ้มผู้สร้างจิ เดี๋ยวนี้ปัตตวีไม่ရှင်เลยมุสวยရှင်เลยอ่ะหอบอยู่สิทธิ์ตัดติจะนี่เลยสวยอาปิไอ้เปียวนี่นูมั้ยเนาะเอ้อคู่ขึ้นมาเตียทุเรกะจิจัดได้โยคีชื่อน่ะไม่รู้ยัสสัพยะเลยกะพระโกไรจิจัดได้รู้เปียวมาเว้ยเอริโกรอสัญญะมัวฉ่อจ่ะน่ะไม่ท่ารอดูอ่ะอะจะก้าวมั้ยแซ่บีไอ้นี่เลยเนาะยัสสัพยะจั่วล่ะพี่ตู้ไอ้ห่านู นูปีเดะคำว่าตู้สมมาสกาเปียวเลยปอนะนูเดะสกาสาบีรอยศวิยาตู้บาเปียวรออุทเทหินิติดากาติยานาเฮกาติยานาไอยากระท่าท่าท่าบีรอท้ายมีจีวอไอ้เป็นเนี่ยตอนเปลี่ยนไรเด้อมีจีวอไอ้เปลี่ยนไรเด้อเนาะไอ้ยานาพิเศษไปปกูไปเออ ถ้าอีกว่ามากูกรรมฐานได้เนี่ยมาทายมาเนธาปะหุโลอหุแม้ไอ้ไอ้ที่ไม่มีหาสิเนี่ยไอ้ไงถ้ารู้ไอ้ถ้ารู้ไม่มีหาสิเนี่ยเตียเท่าได้ปุ๊กกูสร้าเด้อ4นายไปเอียเนาะ4นายไปเอียนอกไดงก็ลูกนี่ก็ดูพวกอ่ะจำไม่ยาผู้ยาด้วย7นายไอ้อ่ะมั้ยลูกไอ้กูอาเปธา ฉันไหนไอ้มันจะมาอีพี่ส่งเนี่ยลูกเปียวเอ้อเราမျိုးจะไล่นําเลยลูกป้อเลยกรรมฐานเจ้าอยู่ได้คาจรแล้วยัสสัพยา4นายเว้ยไอ้อ่ะแม้20 4นายชื่อแต่แม้9 20เตียอัธุ4นายเว้ยไอ้ลูกเปียวเออ4นายได้ปูไอ้เนี่ยนิฏฐาปะหุโลแม้ไอ้ไอ้ที่มะนี่พี่ไอ้ที่มะนี่เตียรู้เตียมะยาโหแค่พี่조사อัธุหมู่ลงละวิริยะเนี่ย โลวะเมนุสากระตุโนนูจาจาเตเตจวาจวาอัธวาเอเอนี่ช่อบาลุมาตังอัลลตังปะมัตตะพันธุกุฏิเนวะสีนะตุมิสุราสาเมลุเปี้ยนนี่เมสรุษิยินเนี่ยเมริยอเดปุคคูอาเปอาเมี่ยวปิฏฐะเตเตเมงอ่ะ เมงูนอกอยู่ถองชอกแท้ถองยอกเสร็จไปแล้วเมงูอนัยอยู่ตั้วเลยมั้ยสรุปแล้วก็บาเปล่าล่ะตรงนี้ไอ้ลูกไอ้ปีเตียรุเมียเนี่ยตีตั้วเลยมั้ยเดี๋ยวเปล่าเนาะตลอดเลยเว้ยตีตั้วเลยสรุปตีเมียถองชอกแท้ยอกตั้วเราเปล่าล่ะไอ้นี่ตีเมียสรุปปกกว่ากิริตาฤทธิ์เนี่ยด้วยเสร็จนี่ล่ะผิดตัวจ้ะ อะคุโลเตียธรรมเนี่ยจูจูซ้าๆอัธุเนี่ยปกปู่ฤาไม่สวยสวยမျိုးဖြစ်တယ်ဘောအဲ့အင်းနေများတဲ့ပုဂ္ဂိုလ်ဟာမေးရောပေါ်တန်တဲ့ပုဂ္ဂိုလ်ဤရဲ့မေးဆွေဆွေမျိုးဖြစ်တယ်ဒါကြောင့်မို့အဲ့ဒီမေးဆွေတေမင်းဟာမင်းကိုထောင်ချောက်သေးသွင်းပြီးတော့အနိုင်ယူသွားလိမ့်မယ်တဲ့ဒါမြတ်စွာဘုရားသူ့အတ္တိပေးတဲ့စကားဒါတရားအထုတ်မှမဟုတ်ဘူးစီးပွားရေးလုပ်လဲကြိုးစားမှာ เนาะสีบวายลงเลยจุษาไม่มีนี่จุษาจ้าจุษาได้ปุ๊กว่าถัดตันยောက်ตาเว้ยเอ๊ะแต่เจ้าพระพุทธเจ้าเนี่ยสมมติสการอะไรเนี่ยก็อยากจะเตียอาชีพไปไม่เข้าหูโลกมาชีวะตุเตผู้ด้วยจำมาผู้สรแล้วจุษามาสีบวายอุษาตุเตผู้สรแล้วจุษา ลูกว่ามันไม่จำมาเองเนี่ยสีบาอุษาชาวโอเคมั้ยปัญญาชาวโอเคมั้ยถ้าจะหมู
ချမ်းမာစီးပွားပညာဒီသုံးခုဟာလူတွေဟာအမြတ်တနိုးထားပြီးရှာပွေကြရမှာဖြစ်တယ်ဗော။ချမ်းမာမှစီးပွားရှာနိုင်တယ်စီးပွားရှိမှလည်းပညာဆိုတာရနိုင်တယ်။အဲ့ဒါကြောင့်မို့ဒါတွေဟာသုံးမျိုးစလုံးကိုယ်တဏ္ဍမှာပြည့်စုံအောင်ကြိုးစားအပ်တော့အဲ့ဒါမှဒုဗ္ဗဟာတိုးတဲ့ပြင်မာမှာပဲဖြစ်တယ်ဗော။အေးရံဝတ်လာပြီဆိုလို့ရှိရင်လည်းအဲ့ဒီနေလျှော့ပြီးတော့ကြိုးစားအပ်တော့တဲ့။ကဲ၍ကြိုးစားအပ်ထုတ်ဘူးဆိုလို့ရှိရင်ပြင်းပြင်းနေလို့ရှိရင်ဗာတရားတို့မှမရဘဲနဲ့သေမင်းရဲ့ခံတွင်ရောက်သွားလိမ့်မယ်ဒီလိုဆိုတယ်เนาะဒါကြောင့်ကိုကြိုးစားဖို့တေယထာပိမဟာသမုဒ္ဒဝေခောအေဝံဇာတိစရာတိဝတ္တေတံပင်လေတဲ့ကဆိုင်လုံးကြီးတွေဟာပင်လေရောက်ဖူးတဲ့ပုဂ္ဂိုလ်တွေသိလိမ့်မယ်အညာဘိုင်းကလူတွေကတော့ပင်လေကိုမြင်ဘူးချင်မှမြင်ဘူးပါဟိုအောက်မှာနေတဲ့လူတွေပင်လဲဆိုတာမြင်ကြ။အဲ့ဒီပင်လဲဆိုတာလိုင်းလုံးကြီးတွေကကမ်းခြေကိုအမြဲတမ်းတုံးရိုက်နေတာ။လိမ့်လိမ့်နေနေပြီးတော့ဝင်လာ။အဲ့ဒီပင်လဲရဲ့လိုင်းလုံးကြီးလိုပဲဘုန်းကြီးတို့တွေကိုပုတ်ပြီးတော့ဒီလူတွေကိုရိုက်ပုတ်ပြီးတော့ဆွဲယူသွားတာဟာလိုင်းလုံးကြီးတွေကပင်လဲကမ်းခြေမှာဆိုရင်လိုင်းလုံးကြီးကရိုက်ပုတ်ဆွဲယူသွားတယ်လို့လူတွေကိုရိုက်ပုတ်ဆွဲယူသွားတာအိုခြင်းနဲ့တေခြင်းတရားပဲဖြစ်တယ်ပေါ့အိုခြင်းကဘယ်သူမှရှောင်လွှဲလို့မရဘူးအိုခြင်းဆိုတဲ့လိုင်းလုံးတေခြင်းဆိုတဲ့လိုင်းလုံးအဲ့ဒီလိုင်းလုံးတွေကမင်းကိုရိုက်ခတ်ပြီးတော့ဘဝတစ်ခုဆုံးသက်သွားအောင်လုပ်လိမ့်မယ်တဲ့ပင်လေလိုင်းလုံးရိုက်ပြီးရေနစ်ထဲဆွဲယူသွားရင်မင်းဒုက္ခရောက်မှာလို့ပဲအိုခြင်းနာခြင်းဆိုတဲ့လိုင်းလုံးတွေအိုခြင်းတေခြင်းဆိုရယ်လိုင်းလုံးကဆွဲယူသွားနိုင်တယ်လို့ရသဗျာတတိပေးတာเนาะတတိပေးတာသောကရောဟိသူတ္တိပမတ္တနောတွန်ဒါကြောင့်မို့မင်းဟာကိုယ့်ကိုယက်တည်နိုင်အောင်ကြိုးစားကိုယ့်ကိုယက်တည်နိုင်အောင်လုပ်သူတ္တိပံစัญญံခံခံယက်တည်နိုင်တယ်ဥပမာရေမလွှမ်းနိုင်တဲ့အလေကျွန်းရှိရီတက်လာပြီဆိုတဲ့ပုဂ္ဂိုလ်ဟာရေမလွှမ်းနိုင်တဲ့ညစ်တဲ့ကကျုံးပေါ်မှာနေမယ်ဆိုလို့ရှိရင်သူရေလွှမ်းမှုတန်ကလွတ်လွတ်မြောက်နိုင်အဲ့ဒါလိုပဲပင်လေတဲ့ဟာကျုံးလို့ကိုယ့်ကိုယ်ရည်တည်နိုင်အောင်ကြိုးစားအထုတ်ပါနာဟိတန္တံတဝဝိသတိဝအဉ္ဉံတရားမှတပါအခုလို့ဦးချင်းတို့တေချင်းတို့ဆိုတဲ့လိုင်းလုံးကြီးတွေရိုက်လာတဲ့အခါမှာတရားမှတပါအကူစရာမရှိဘူးမှန်တယ်နော်အိုရာကိုလည်းဘယ်သူမှကာကွယ်လို့မရဘူးတေရာကိုလည်းဘယ်သူမှကာကွယ်လို့မရဘူးမအိုရအောင်ပတ်စံနေအများကြီးပေးပြီးကာကွယ်လည်းမရဘူးမတေရအောင်ရောပတ်စံနေအများကြီးပေးပြီးကာကွယ်လို့ရမလားမရဘူးဒါကြောင့်မို့ကိုယ့်ကိုယ်အခြေခံကြကြရပ်တည်နေအောင်ကြိုးစားအထောက်ပါတဲ့ကိုအားကိုးဖို့ရဒါကတရားဓမ္မအလွယ်လို့ဘာမှမရှိပါဘူးရသော်ဗျာတိုက်တွန်းတယ်တထာဟိဝိစေတိမေကမေတံမင်းရဲ့ဆရာဖြစ်တဲ့မြတ်စွာဘုရားဟာမင်္ဂနဲ့လမ်းကြောင်းနဲ့ဒီကိရိတာတွေကိုအောင်မြင်ခဲ့တဲ့ပုဂ္ဂိုလ်ဖြစ်တယ်သင်္ဃာဇာတိစရဘယအတ္တိတံအယုငါးမရိပုံမှာတွေ့တာမှုတွေနော်ဘဝတစ်ခုမှာထပ်မံမွေးပွားမှုတွေမွေးပွားပြီးတော့အိုခြင်းဆိုတဲ့ဆင်းရဲတွေအဲ့ဒါတွေကိုကြော်လွှားခဲ့ပြီးဖြစ်တယ်ဆိုလိုတာကမြတ်စွာဘုရားဟာအဲ့ဒီတွေ့တာမှုဆိုတဲ့အခက်အခဲအိုခြင်းမွေးပွားခြင်းအိုခြင်းဆိုတဲ့လူဘဝရဲ့ပြဿနာတွေကိုကြော်လွှားနိုင်မှုအတွက်လမ်းကြောင်းကြီးကိုချမှတ်ပေးထားခဲ့တယ်မဂ္ဂင်၈ပါးအကျင့်တရားအမှန်မြင်ရမယ်အမှန်တွေးထားရမယ်မင်္ဂန်သောစကားမင်္ဂန်သောလုံးရမင်္ဂန်သောအသက်မွေးမှုတွေနဲ့နေရမယ်မင်္ဂန်နဲ့ကြိုးစားအထောက်မှုမင်္ဂန်နဲ့တတိမင်္ဂန်နဲ့တည်ကြည်မှုတွေနဲ့ပြည့်စုံရမယ်လို့ဘုရားရှင်ဘာအကျင့်တရားကိုမြတ်စွာဘုရားဟောကြားဆုံးမခဲ့တာဖြစ်တယ်အဲ့ဒီနည်းတွေနဲ့ကိုယ်ကြုံတွေ့ရမယ်ဘေးရန်အန္တရာယ်ပြဿနာတွေကိုအောင်မြင်နိုင်တယ်ပုပ္ပပရရတ္တမပမတ်တော်ညအခါမှာ
不把说了，伢也洗白；不拉说了，伢不拉说了，伢也闹白。俺来白闹的，哪有比了？可那那些林奶一些的没，他考验前里边林奶老婆爱的，洗白啊！不他妈养妈妈爱的，闹白嘛？苦给奶奶表么子？那奶奶也闹白嘛？没呢，稍稍差别点头的。哎嘞喽，不怕不拉拉的，妈不妈多。你也洗白嘛？没脾气，不他妈养妈脾气。你也闹白，不洗嘛养妈没脾气。没没没了，这样的嘛，我就是阿头。俺女用啥都当了，格罗西要看。没弄也没弄了，为啥个？哎的嘛，看看妈妈。随随便便差别就是阿头吧。干的呀，那时候的银行股，也说不下来要比了，什么偶尔比了，什么偶尔比了，哎喽喽。不离嘛，你把蒙啥把那哪里？婆尼我拉的说了，西班牙那王婆的飘来他们的，如果那王婆的飘来嘛，婆尼我都养了个。哎，那个 renounce 老的都考的，巴黎，那我们巴黎西龙说的是，路的马吉尼，哦，哎，那家人呢？那我们拍呗，古巴那边西里呢？古也那我们拍呗，米达苏瓦呢？那我们拍呗，哎，里那我们拍的，西班牙西的，那我们拍的，阿龙说的呀，说的的是啦，水的牛的宝马，哦。对大人谁过来送了？不是有啥古板的，不是有啥的过来送了。朋友我这说了，阿妹嘞，当然了，阿妹办生意呢，工作啊，工作啊。不是有啥嘞，送了也没。过夜米达叔过来送了，哎哩，阿老婆哩呢，拄着西班牙大人我送了笔。朋友，我打我，喏，阿嘎拉他妈哪嘎里呀？说的这个龙啊，哎那边，哎呀，你唱卢邦卢瓦嘛？你唱比如西瓜是下面不瓦没有送出来的，阿龙啊，朋友我来的是库克嘎罗奶奶，哦，白山关里的西里的出卖呀，库克嘎罗，阿龙罗说，亚马比亚亚马卢米奥里耶。朋友，我到那边买了，我一块那个，伢来都加不了，朋友都不让我忘。哦，米大叔，我一块那个嘛嘞，瞧见了，吴先生特别，我一块被他的关系。一边说边打着那微米收音，半山木里工人送到他 ，renounce 老的那块，送到来他工。爸妈半山关没修，当初关没修了，工人阿龙困意，阿龙我送到来的。哎，那个面纱皮啊，不要了。不然嘛，你把蒙纱把那拿的，西班牙闹破的，工人都开的的，都比了八六的。但个的苦了，蒙的皮卡不好洗。在那那个龙洞，哦，啊，白面别别，抽油的面拿的，我就我。哎，那个奶奶比了，孙也比伢的孙三，哎，你不怕要到？喏，我想说呢，说说别别个我呀，达标了。婚姻定安的几万了，求有的几百公了，喏，求有的几百。咱们的这边，路里个不热不打，你那无婚姻定安属于绵绵的露天那户，谁敢进牛的路绵绵的？这个进来没水，路我路拉嘛不拉了，喏。朋友，等下把那卡来来打几呗。比如秋游叫你来比，秋游叫你来比。那那爸爸的啥也做不修，朋友嘛，拍线了没修打呗。哦，你要我要那老拍线，看我来表你要弄那个 headstand 来把我搂搂面。路的收路线没有从路家的来。苗姑的呀，我我我出来也讲了，老大呗，老大。苗姑的呀也，不给时代那老大呗，喏，我手里包面他的哈嘞呢。
အဲ့ဒီလိုလူကြတော့အလှမျိုးစုံပြင်းနေဘုန်းကြီးကြတော့ဂရုံးပြောင်းရိတ်ထားတာဆိုဘလို့မှပြင်လို့မရတော့အဲ့ဒါကိုသဘောကျလို့လားမသိဘောလုံးသမားတွေကဂရုံးနေဖြစ်နေကုတော်တော်များများအဲ့ဒီလိုခုရမုံတာတဲ့တင်းနှုံးနဲ့ရိတ်လိုက်တာဂရုံးဖြစ်သွားတယ်တန်ဃာတိထထချုပ်ထားတဲ့အဝတ်ကြီးတွေကို ဘိက္ခာဘောဇီဆိုတာလိုက်လံပြီးဒီဆွမ်းခံလို့ရတဲ့ဆွမ်းဥစားဒီလိုဆိုလို့ပေါ့နော်အဲ့တော့ဘုရားဗုဒ္ဓနိုင်ငံဒီမှာတော့ဆွမ်းခံနေဆိုတဲ့ဒါမြင့်မြတ်တဲ့အလုပ်လို့ပြောတာတခြားဘုရားဗုဒ္ဓမဟုတ်တဲ့လူတွေရဲ့အမြင်နဲ့ပြောမယ်ဆိုလို့ရှိရင်လိုက်တောင်းတယ်လို့ပြောတာပဲဒါထွင်းလိုက်တောင်းတာ နော်ဆွမ်းခံနေဆိုတာဆွမ်းခံနေဆိုတော့ဝါရာရှိလို့ဒါမရှိဘူးဆိုရင်ထမင်းလိုက်တောင်းတာပဲလေဟိုရင်ကတောင်းထဲလိုက်ဒီရင်ကတောင်းထဲလိုက်အဲ့ဒါရတာစားဖို့ဒါကြောင့်မို့မြတ်စွာဘုရားကပိလဝပြေကြွတဲ့အခါကျအဲ့ဒီတော့ကအတွေ့အကြုံမရှိသေးဘူးမြတ်စွာဘုရားကဘယ်သူမှဆွမ်းစားပြဲ့မတော်ဘူးယဟန်တန်ဃာတွေနဲ့တူးတော့နောက်တစ်ရက်ကျတော့မြတ်စွာဘုရားယဟန်တန်ဃာတွေခြံရံပြီးတော့ကပိလဝမ
ဟိုအိနာရတဒီအိနာရဟိုအိင်္ဂလောင်းနာယူဒီအိင်္ဂလောင်းနာယူတပိတ်ထဲမှာလောင်းထဲတာတွေကိုယူသွားတယ်ဆိုအဲတာမန်ပုဂ္ဂိုလ်ရဲ့အမြင်ဆိုရင်လိုက်ပြီးတော့ထမင်းတောင်းတာနဲ့မတူဘူးလားတူတူပဲဘိက္ခုဆိုတဲ့စကားလုံးကိုဘိက္ခာစရိယဥပက္ခတော်တောင်းစားတယ်ဆိုတဲ့အဓိပ္ပာယ်မျိုးရတယ်ဒါဟုတ်နိုင်ငံညာသားတွေကတပိတ်ကိုဘာသာပြန်တဲ့အခါဘက်ကင်းဘိုးလို့ဘာသာပြန်တယ် ဘကင်းဘိုးဆိုတော့တောင်းစားတဲ့ခွက်ကြီးလို့ပြောတာ။အဲ့တော့အဲ့ဒါကြီးကကြားမကောင်းတဲ့အခါကျတော့နောက်ပိုင်းကျတော့ဘုရားဘာသာနိုင်ငံတွေကအဲ့ဘကင်းဘိုးဆိုတဲ့စကားလုံးကိုအဲ့ဒီလိုမပြန်တော့ပဲ arms bone လို့ပြန်တယ်ဘိုးဘိုး for arms လှူဒန်းတဲ့လှူဝတ္ထုတွေကိုစုဆောင်းတဲ့လှူဒန်းတဲ့အစားအစာတွေကိုခံယူတဲ့တပည့်လို့ပြန်နောက်ပိုင်းကျတော့ခက်ချမ်းချမ်းပြန်လိုက်တဲ့အခါကျ တောင်းစားတဲ့ခွက်ကြီးလို့ပြန်တာအင်္ဂလိပ်လိုပါနော်တောင်းစားတဲ့ခွက်လို့ပြန်ဘိက္ခုဆိုတာကိုကဘုန်းကြီးတို့အိန္ဒိယသွားတော့ကကလားတယောက်ကပဲဆန္ဒတောင်းပဲဆန္ဒတောင်းတာရိုးရိုးတောင်းဖို့ပဲဆန္ဒမေးပါလားမဟုတ်တော့ပါပြောဟမ်မာရီဘိက္ခုဟဲတူလဲဘိက္ခုပါပဲလို့ပြောဘိက္ခုဆိုတာတောင်းစားတယ်ကလားလို့ပြောတာဟမ်မာရီဘိက္ခုဟဲအဲ့တော့ တော်သားကလားလေသူကဘိက္ခုလို့ပြောတာပဲအဲ့ဒါတကယ်ကတော့မြတ်စွာဘုရားကိုယ်တိုင်ကပိန်တော်လောပတ္တပါမိခွက်ခွက်ကင်ပြီးတော့ထမင်းရှာရင်စားရတဲ့ဘဝဟာချိန်ဆခံရတဲ့ဘဝပဲယဟန်နေကိုတတိပေးတယ်မင်းတို့အဲ့ဒီဘဝရောက်တာချိန်ဆခံရတဲ့ဘဝဖြစ်တယ်တဲ့ဒါကြောင့်မလို့ကောင်းကောင်းမွန်မွန်တရားဓမ္မကျင့်ကြံကြိုးကိုအထောက်ကြလို့ပြောတာအဲ့တော့ဒါကိုမြတ်စွာဘုရားဖော်ကျူးတဲ့သဘော တန်ခါတိခုရမုန်တာအထထချုပ်ထားတဲ့အဝတ်ကြီးတင်းနှုံးနဲ့ပြောင်းနေအောင်ရိုက်ထားတဲ့ဂရုံးပြောင်းနဲ့ဘိက္ခဘောစီလက်လေတောင်းခံရှာကြံထားတဲ့ဆုံးစားတဲ့အစားရတဲ့ဘဝမခိတ်တာတဲ့တင်းစမနေတံပျော်စရာလဲဘာတခုမှမရှိဘူးနော်ပျော်ဖို့လည်းမဟုတ်ဘူးကဲရှုပ်ချဖို့လည်းမဟုတ်ဘူး အနုယုံစေထဇာယကတိယနာကတိယနာလေမင်းကျိုးစားအထုံးကိုကိုကိုဘဝကိုမပြတ်စင်ရင်သုံးသက်ချီငါဘဝဟာဘာလဲဆိုတာကိုစင်ရင်သုံးသက်ချီအဲ့တော့ယဟန်နေဆိုတာတနေ့ကိုကိုကောင်းလေးကိုပုတ်ကြည့်ဩငါကောင်းမှမှာသူများလို့ဆိုရင်လှလပပါလည်းမရှိပါနာဒါတခုတွေးအဲ့တော့ငါဘာအတွက်ကောင်းမှမှာဆိုရင်ဖြုတ်တာလေ အဝတ်ကြီးကိုစမ်းကြည့်လိုက်ပြန်တော့လည်းချိုးယိုးတွေနဲ့ပြည့်နေ။အော်သူများတို့ချိုးချိုးမှုမှုကောင်းကောင်းမှုမှုအဝတ်လည်းမဟုတ်ပါလား။သင်္ကန်းဆိုတာပြက်ချင်းသုံးမျိုးနဲ့ဖြစ်စီထားတဲ့အဝတ်ပဲဖြစ်တယ်။ပျက်ချင်းသုံးမျိုးဆိုတာလူတွေလို့လှပတဲ့အရာမဟုတ်သည့်အတွက်ကြောင့်အဆင်းရောင်ကပြတ်သွားပြီ။နော်။ဆင်းရောင်ကပြတ်သွားပြီ။ချိုးယိုးတွေများသည့်အတွက်ကြောင့်အထီးအတွေ့ရလည်းပဲပြတ်သွားပြ
ไปซาโอ้ไปแม่นဖြတ်လိုက်တဲ့အခါတံမိုးကလည်းပြတ်သွားပြီ။ဒါမျိုးပျက်စီးခြင်းသုံးမျိုးရှိတဲ့အိုးကိုဝတ်တာ။တော်တော်ဘုရားနဲ့ဘုရားဝါဒနိုင်ငံမှာတော့ကိုကျင်တရားကိုထွတ်မြတ်ထားပြီးဒီအလောက်ဟာကောင်းဆုံးလို့သတ်မှတ်ပြီးတော့လူတွေရဲ့ယုံကြည်သလားရှိလား။ယုံကြည်သလားကိမဲ့တဲ့အရာတော်ရင်အဲ့ဒီပုံစံမျိုးတွေ့မှာပဲ။နော်။အဲ့ဒီပုံစံမျိုးတွေ့။ခေါင်းကြီးတို့နိုင်ငံညာတစ်ခ
our tradition, Aruye, Tonsa, Yanga, Donar, Arabe, Biolai, Ming Arabalo, Donar, also, Ta, do a new life, do ye, Pawatit, and Lule, do ya, claim ya, Mama, La Vira, do a Bior, no? To Pawatit, Mara, come, Donar. Edelu, to be an amateur, a muyad in Nelota, Tapinu, a new young Zeta, Zaya, no? Kadiyana, Kadiyana, Minchusa, Kuwa, Kusu, Saja, Senyan, Dona, Amenine, Lumesavia, Saya, he Kadiyana, Kadiyana, Kugu, Susa, Senyan, Dona, Kuwa, Kumamine, Sina, he, Sienega, Kilidari, Mina, Honda, Sienega, Yoga came up, but he do, Kovido, Meha, Never, John Diane, but the Biro, Tim Yatare, and Lima Chanjine. ชูษาผู้เป็นดูเลยปัปปงยะอนุตตรังวิทุฏฐิอะเมสงเพชรเส้นเจหมู่ย่องลงไปแล้วปรินิพพานหิติวารินาวะโสติทีเยเนเหล่านี้ได้มีกูญิ้งไล่ตะลุเมยเยเนฮะกิเลสตามีริวที่เมลีบาสรเยเสนเนญิ้งไปไล่เมยเนมามีไม่ต้องเสนเนี่ย รากามีเลยไม่ต้องเสียเนี่ยโทสะมีเลยไม่ต้องเสียเนี่ยโมหะมีเลยไม่ต้องเสียเสียเนี่ยมีเดียวเสียเนี่ยญิงตัดไล่ตะโลอกองสงเจ็ดเนี่ยเย็นเนี่ยอะไรก็ญิงไล่ไปเนาะลูกนี่ก็ลောင်းนี่แหละมีเดียรากามีอ่ะลောင်းเนี่ยโทสะมีอ่ะลောင်းเนี่ยโมหะด่ากิเลสตามีปอนเนาะสรามีอ่ะเนี่ยลောင်းเนี่ยสรามีอ่ะลောင်းเนาะสะเพียงอนัตติอ่ะผิวกုံน่ะด่าตุ้ยเลยมะล่ะ เออตัวที่ผิวเราหมอบลောင်းน่ะอะนะพระเจ้าเนี่ยตัวนี้จู้ถั่วกันเนี่ยแล้วลောင်းน่ะมีลောင်းขายปีนี้ต่อเนี่ยมีลောင်းตัวน่ะอะดูเนี่ยลောင်းมาไม่ได้ลောင်းนี่น่ะเนาะอะก็ลောင်းนี่พี่สระตริฐาอ้าวลောင်းนี่พี่มีดิอุเจนสระมีนาเจนสระมีเตเจนสระมีอ่ะลောင်းตัวเองปูพี่แล้วสู้เอ้อเจ้าหมดโล เยเซนเนี่ยเหล่านี้ได้มีโกญิ้งน่ะโลไม่เกินสิบบาทจินเตียจินเตียจูโกอัธรุไม่เกินสุดเลยเมตเตียสุดเลยเยเซนเนี่ยจินเนี่ยก็อปุริโกญิ้งไล่รากามีโกเลยญิ้งไล่โทสะมีโกเลยญิ้งไล่โมหะมีโกเลยญิ้งไล่เอลุญิ้งก็อ๋อโลปิสโสตะกรอะติญญังโหรอะลิ้นหยองยะอ๋อ เลี้ยงอย่างยาวเช่นนี้ก็มีอยู่แล้วเนี่ยมาพิจารณาตัวนี้ส่วนแรกเลี้ยงก็มีที่สองมาพิจารณาปริดารันโตติงเอเร่ยองจีลีสิบเมตรสุชาเร่เลี้ยงก็เป็นไหนนะพิจารณาวาดีน่าวินเนี่ยมีที่ลัดดาวะที่มาใครมาเร่ที่ติงเอเร่ หน่วยนี้หาเลยได้รู้สิเสียงใหญ่บีโร่ได้ตลอดเอวอมบีตัวนาทียาโนเอร่าลุยเจเนฮากิริดาเรียเลยกูลูกค้าเสียได้แต่จะมูสวรรค์มูสุเรตนาอเมียนมามูสุเรเดทิดารีเนสวรรค์มูไม่ใช่เจเนกูขันเอากูสวรรค์สวรรค์เจเนมาลาเอ็นนาตาโคตาเนจูนาฮี เอ็นดาตาโคตาสวะตัวก็กอดีกอดียาอันเวพเสดีด้วยจ้าแต่จามินีกูเลยกอดียาลูกคอเลยถามว่าเอ็นดาตาโคตาแต่จามินีอันเวเนตูเรตัวอันเวชีเลยแต่จามินีอันเวเนตูเรกอดียาอันเววิมเสดกันดียานาร์มาเรนเนจูนาฮีเสเนกากิริดากูคงนิยุพเสดีได้กิริดาสุเรพเสดมาโก
Mẹ chế mô này à mẹ, chế mô mà. Tô vi đi đá du vi đá ra khó. Kà lăng kinh khá y dê vá tí tí bú đô. Ở đây là chế mô này mà. Sẽ yê khán xá chết đi nè bát tê bí rô. Đó đá mù rì kinh bát tò mạp chết đi. Nó vô sư yên đủ rì á sĩ khán xá mù nè bát tê bí. Đó đá mù rì lá rè, mông đi mù rì lá rè, no. Ở đây là mạp chết yá ọ. Xin nè nè lâu nè mà. Y chan bí rô. Đi. Đó đá mù rì xin xin nè sĩ khán xá mù rì u bò mà. Chân nhạc khai ngay. Đi nè bí rô. Kà lăng kinh khá y dì vá tì tì bù đô. Thì hoa mà bè dân em mà ạ bù mì nhìn bì rò. Thì em ạ chạy ngủ mì mèo lên thả, nào sống chạy ngủ mèo lên. Lưu đi xoá nào sống chạy ngủ là rè lì. Là mà bè. Ê đi chạy ngủ sau này ra ra chì bè á lô hà. Qua rò mà sau mù lù bèo mè đà vi mè, nào sống yào là mè chạy ngủ khu á rò xì nì rè. Ê đi chạy ngủ rè, dân em ạ y y lì nè sau mà rè. Bù bì rò. Kì rì tà nhìn chì rì xì nì rè bù gù rì hà. Chị nè hạ bà nhìn bàn tay, chị mẹ dô rì nè lâu khá bì rò. Tì yà mẹ chèng hù sao nì rà nè, lá tà ràn đù rè bò. Chà nà phía tòa bì sô rô xì, chị nè hạ y bì rò. Kì rì tà bù mì rì nè, vui vui nè, tì mẹ chèng hù bèo bèo lì sao nì rè, lù tì rù sô lù rè bò nò. Chà nà phía hòn chân chân chô kô vã trọc bà lù. Nhà sò bìa gà, tì rù sô mà tà gà hò chà rà. Ê rì lù hò chà lại đè kà mà. Nhà sò bìa yè, tì hà sà gà gù sai bị ná thảo yên à nê bí rô. Tu chân xin vi bát ná đi á rê gu. Chân chân chô gô á thô lai thá. Yá ná bố gô chì phía tòa rê. Yá ná bố gô phía tòa rê khá mà. Yá sá bí á gà tư gô sông bá gê rê. Đi xa gá lê gô bê. Á mát đi á á nê nê. Chá yá nê gô bí á nê bí á bí á rá bê phía tê. No. Tá ha. Kà lì á ná mát thị yê. Mát đi á xa gá bê phía tê. Đi á chê kên tư rô zem rê tạ bão nô. Yana vua yau xin tòa rè kà lì yana mè thi mè. Yà sò vè yà kèng kù rò mè kè bà lò vò mè sù rà. Kà nè sù chào nè chù khuè chà hò chà bì. Xào nè nà nè lò sò nè nà nà kù khuè chà hò rè đàn. Xào nè nà u xào lò dì nà u lò sò nì dò chà. Tù hà bò vò mà xin vè yì chà mù gù yà xì bì. Bà thò mè phì tè rà tù mè rà tù phù gù mè mò bìu tòa chà rà phì tè. Bìu tòa yà rà phì tè dà chà. Thu đề rùi hà lê bê, bà vã mà đà mô sĩ dông phía đệ. Thì á rù tì em nhạc của yá sĩ áo, ủ tì chê thà bì chô sà á thô chà mà phía đệ lô kô sĩ mà tà bì. Chân chàm bò mẹ chô sà á thô nà nhạc bà sĩ gông tử đi.